စကိုင်နေဒေတာကြီးကလေးကိ AI မင်းကြီးမျိုးပေါ်မှာကျေးလက်ဒေတာကနေအခြေခံပညာအထက်တန်းလာရောက်သင်ကြားမဲ့ကျောင်းသားကျောင်းသူတွေဘော်ရဆောင်မရှိတာကြောင့်အခက်အခဲကြုံတွေ့နေရတယ်လို့သိရပါတယ်။ COVID-19 ကပ်ရောဂါကြောင့်ဒီနှစ်မှာတော့ပြီးခဲ့တဲ့နှစ်တွေကလိုဘော်ရဆောင်တွေကိုဖြန့်ခွင့်မပေးသေးဘဲနေကျေးလက်ဒေတာကလာရောက်ပညာသင်ယူကြတဲ့ကျောင်းသားကျောင်းသူတွေလည်းလက်မဲ့စက်တွေခက်ခဲတာပြင်နေချင်းပြန်တက်ရောက်ဖို့လည်းအဆင်မပြေကြတာကြောင့်အခက်အခဲဖြစ်နေကြတာပါ။မင်းကြီးမျိုးပေါ်တဲ့ခု เสียอ๋อตีแต่ไม่ใช่เบ้เต้คู่เสียอ่ะพี่อท้องอยู่နေရတဲ့บอราซองတွေကလည်းပိတ်ထားတာကြောက်အခက်ခဲကြုံတွေ့နေရတာလို့民間မျိုးแกอูซูลင်းหมองကပြောပါတယ်民間မျိုးอัธฆะกะมาจ้างตา1000จ่อရှိပြင်မဲ့မျိုးโบก็100จ่อပဲရှိပြီး내เดต้าတွေက900จ่อလောက်ရှိတယ်လို့သိရပါတယ်ခင်ဗျာ